ရန်ကုန်တိုင်းကြံ့ခိုင်ရေးပါတီကပထမဆုံးအဖြစ်ဇွန်9ရက်နေ့မှာစုပေါင်းသွေးလှူခဲ့ပါတယ်။သွေးလှူသူပေါင်း140ပါဝင်တဲ့ထာဝရသွေးလှူရှင်များဆိုတဲ့နာမည်နဲ့ဘာကြောင့်သွေးလှူကြတာလဲ။သွေးဆိုတာလူတိုင်းအတွက်အမြဲလိုအပ်နေရာကြောင့်အမျိုးသားသွေးလှူပန်းမှာအခုကစပြီးလတိုင်းမှာဆက်တိုက်လှူဒန်းဖို့လှုပ်သွားမယ်လို့ရန်ကုန်တိုင်းလွှတ်တော်အမတ်ဦးတင်အောင်ကဆိုပါတယ်။ပထမပတ်ရစနေနေ့တိုင်းပြုလုပ်မယ်လို့ဆက်ပြီးပြောပါတယ်။အမျိုးသားသွေးဌာနဆိုတာကမင်းပေါ့။ဟိုအဓိကသွေးစုစည်းထားတဲ့နေရာကြီးဖြစ်ပါတယ်ဒီတရားလို့အခုတော့တိုင်းအနေနဲ့ပေါ့တိုင်းဒေသကြီးအနေနဲ့တော့ဒီ main ဖြစ်တဲ့ဟိုဒါအမျိုးသားသွေးလူရမ်းမှာလာရောက်ပြီးတော့အခုချိန်ကစပြီးတော့ပထမအချိန်မှာစပြီးတော့လူရမ်းတာဖြစ်ပါတယ်ဒါပေမဲ့တိုင်းရဲ့ဦးဆောင်မှုနဲ့စတာပါတိုင်းဒေသကြီးရဲ့ဦးဆောင်မှုနဲ့စတာပါအစားတဲ့ခါမှလက်တာဒီနေ့ကစပြီးတော့မှငါဟိုလာတိုင်းလာတိုင်းပေါ့လာစင်မှာဟိုပထမဘက်စနေနေ့မှာဒီလိုပဲဆက်ပြီးတော့လူရမ်းတော့မှာပါတလောက်ဒီလူရမ်းမှုအခြေအနေရှိပါတယ်အမျိုးသားသွေးလူပံရဲ့တာဝန်ခံကတော့သွေးလူတဲ့သူတိုင်းဟာစေတနာအပြင်ကျန်းမာအောင်ထိမ့်သိမ့်တဲ့အသည့်တွေယောဂဘုတ်ကူးဆက်စေမဲ့အပြုမှုတွေမလုပ်တဲ့စိတ်ကပိုပြီးလေးစားဖို့ကောင်းပါတယ်လို့ဆိုပါတယ်။သွေးလူရှင်ကြီးများသူတို့ရဲ့စေတနာတွေသူတို့ရဲ့ဝိရိယတွေသူတို့ရဲ့ကျန်းမာအောင်ထိမ့်နိုင်တဲ့အသည့်တွေသူတို့အနေနဲ့ဒီလိုပိုကူးနိုင်တဲ့လူတွေမှုရိုက်ကိုမနေပါဘူးဆိုတဲ့အရာတွေဒီကျမတို့တကယ့်ကိုရဲ့ system ဆိုတဲ့သိပ္ပံပညာနဲ့ကျမတို့ဖြတ်လို့မရတော့ဒီလေးစားရမယ်အမှုချက်တွေပေါ့ဒါကြောင့်ဆရာမတို့ကသွေးလူပန်းစံလိုင်းကြီးတစ်ခုအောင်မြင်ဖို့ဆိုရင်ဒီစီဇန်ကသွေးလူရှင်ကြီးကြီးမရှိမဖြစ်လိုအပ်ခြင်းဒီသိပ္ပံကြီးရာရောဘုရားရဲ့တရားဟောအရာရောတကယ်ပဲနှစ်ခုလုံးပြည့်စုံမှလာဒီကုနာများကူလုံးလောက်ထောက်ပံ့နိုင်မှာဖြစ်ပါလေဒီစီဇန်ကသွေးလူရှင်ကြီးကြီးကိုကုနာများကူလာဆရာမကျေးဇူးတင်ထားပြောလာပါပါသွေးလူရာ43ချိန်ရှိတဲ့ဥမမောင်မြင့်ကတော့သူ့သွေးကိုယူရတဲ့လူနာနှစ်ရှည်လာများစွာကျမ်းမာပါစေလို့မေတ္တာပို့ပြီးလှူဒန်းပါတယ်လို့ဆိုပါတယ်။တော့သွေးချီမောင်းခဲ့တဲ့ဒီဇယ်နဲ့မတူရှိပါဘူး။ဒီတစ်ချိန်ပါဆို43ရက်ဖြစ်ပါတော့ခင်ဗျာ။ယူတဲ့ချိန်မှာကျွန်တော်ကအကျိုးတရားမလေးနဲ့ကျွန်တော်ခံစားမလေးရတယ်ဆိုတော့ကျွန်တော်သွေးလှူနေတဲ့ချိန်မှာကျွန်တော်သူ့ဘယ်လိုသွေးလှူဟိုဖက်စိတ်ခံရတော့ဒီနာတို့လေကျွန်တော်သွေးကိုရရှိသွားတဲ့အတက်နေ့ရှိကြာများတက်ရှိပါလေဆိုပြီးကျွန်တော်အစ်ကောင်မြစ်တာများကျွန်တော်ပို့တာလူတွေရဲ့ချင်းကျွန်တော်မြစ်တာပို့ခဲ့ပါလေ